อารมณ์ไม่มีบาบายูเคมาสเตอร์เฟซบุ๊กเนี่ยยูทูบชาแนลก็ได้จูโซบาเดดาတော့ดาอัลตร้าโฟบาอัลตร้าโฟยောက်တော့มาနောက်ဆုံးရအာဂါတင်းလေးတွေကိုပြောအောင်မယ်ဆိုရင်တော့အင်ကာနိယတုံးကချန်ပီယံလိပွဲမှာနမေကျော်ရယ်မက်ဒရစ်အသင်းကိုမတိမတ်ပဲနဲ့အနိုင်ယူပြသွားတဲ့မော်ဒူဘာကလပ်အသင်းလေးကချန်ပီယံလိပြိုင်ပွဲတမိုင်းတစ်လျှောက်မှာတကယ်ကိုသူတို့နိုင်ငံကိုဆောင်ဖြစ်ခဲ့တယ်ဖြစ်ခဲ့တ
ပထမဆုံးချိန်ဝင်ရောက်ခွင့်ရရှိခဲ့တယ်နောက်ပထမပွဲတော့ကရှက်တာကို9-0အတာဒုတိယပွဲမှာရယ်မက်ဒရီးရဲ့စန်တီယာဂိုဘန်နီဘေးကွင်းမှာအနိုင်ယူပြီးတော့နောက်ပွဲစဉ်နဲ့ဒါမှတ်တမ်းကောင်းစန်ချိန်ပစ်တစ်ခုကိုရရှိသွားခဲ့တယ်နောက်ချန်ပီယံလိဂ်ပွဲအကြောင်းဆက်ပြောရင်းနဲ့အင်္ဂါနေ့မှာပဲဖယ်ရိစ်စိန့်ဂျာမိန်ကမန်ချက်စတာစီးတီးကို9-0ပွဲမှာ အမေဂျိုစူပါစတာလီယိုမက်ဆီတယောက်ဂိုးသွင်းနိုင်ခဲ့တယ်သူ့အနေနဲ့တော့ပရီးမီယာလိဂ်ကလပ်တွေနဲ့ရင်ဆိုင်ရတဲ့ချန်ပီယံလိဂ်မှာ35ပွဲမှာ26ခုနှစ်ဂိုးသွင်းနိုင်ခဲ့တယ်သူအများဆုံးသွင်းနိုင်တာကအာဆနယ်ပြီးတော့မှမန်ချက်စတာစီးတီးကို9ဂိုးမြောက်သွင်းနိုင်ခဲ့တာလည်းဖြစ်တယ်ချန်ပီယံလိဂ်ပြိုင်ပွဲမှာခြေစွမ်းပြခဲ့လို့2019ခုနှစ်ချန်ပီယံဖြစ်ခဲ့တဲ့လူးဝီဆွာရက်
ตัวเยสันเจงโกဖြတ်သိမ်းလိုက်နိုင်ခဲ့ပြီဖြစ်ပါတယ်တခါအမဘေးပွဲတွေကအကြောင်းတွေကိုပြောရင်လာလီဂါကတော့ဒီတစ်ပတ်မှာပွဲစဉ်ရှစ်ကစလို့ပေးတတ်တွေကိုကွင်းထဲကိုအပြေးဝပေးခွင့်ရတော့မှာဖြစ်တယ်မူလာကပေးတတ်23နဲ့30ရာခိုင်နှုန်းကိုပဲကွင်းဝင်ပေးထားတဲ့အတွက်စန်တီယာကိုဘာနေပေးမှာရောကမ်ဘူးမှာပါပေးတတ်နည်းနည်းပဲတွေ့ရတယ်အခုဒီပွဲစဉ်ရှစ်ကစလို့လာလီဂါပြိုင်ပွဲမှာ
အဲ့ဒီဘွဲမှာသူတို့အသေးအနေနဲ့ခြေစွမ်းပိုင်းလဲကောင်းတယ်အကောင်းဆုံးကစားနိုင်ခဲ့ပေမဲ့ဒိုင်လူကြီးရဲ့ဆုံးဖြတ်ချက်တွေဟာသူတို့အသင်းကိုအများကြီးနှစ်နာခဲ့တယ်သူပြင်ပန်ဒီပေးတဲ့ဖြစ်ရမှာရောလူထောက်ခံရတဲ့ဖရန့်ကက်စီရဲ့ဖြစ်ရတဲ့အားလုံးဟာ50 50ဖြစ်နေတဲ့ဂျာရဲကဒီလိုမျိုးဆုံးဖြတ်ချက်ချလိုက်တာကသူတို့အသင်းအတွက်အများကြီးနှစ်နာသွားတယ်ဆိုပြီးတော့သူကဝေ
ရှိကျွေးမီတက်တမန်5ဘီလီယံကိုယူရိုတက်တမန်5ဘီလီယံကိုခြေဖြတ်ပေးမယ်ဆိုပြီးတော့သူတို့ဘက်ကကန်လန်လာတယ်ဒါပေမဲ့1လာပိုတာကဘလိုစဉ်းစားထားလဲဘာဆိုနာတင်းကရော်ဒီပေါ်ကိုလက်ခံနိုင်မှာဆိုတော့မေဂိုနေကဆက်ပြီးရှိနေစဖြစ်ပေမဲ့ဒူဘိုင်းကုမ္ပဏီကတော့ဘာဆိုနာရဲ့အကျွေးတွေကိုခြေပြီးတဲ့အချိန်အတင်းရဲ့ထိတ်တန့်အစီအစဉ်ကစားမားတွေကိုပြန်ခေါ်ပေးဖို့မက်ဆီကိုပြန်ခ
through low one matain and get you to get low, the Pama, Le, Marco Verati, go cheat you like it. To the gate, the Bochari, Kazamati, Apilu, Marco Verati, ye three hearts, Saint Damien, Kazapian, and get a subituga, cheat you, Jocha, get a pit. We are between a Basuna, I think, are all Leicester City, Belchi, and Quin Exama, Julie Tillman, go line it. Exama got to get good, she's one tad examati of pit. We all part take and glad they got on to Lugine. Now we may be at Naga, Julie Tillman got. Lester Gas, I took the Tan Tubo Logan, Tubo Go, call you Time Cladin in a crack cabby, Naliga Tata, then a thing out of Tubo, Cogin, a little Sutabare, Asne Dingale, Leshima, Granny Chagago, a chain torcha, social on a pity, Mulaga Ronga, Granny Chagago, Nanala, social melo, Saint Tabby, a Pumatima Bene, Susuban, Tola T Nayama Pity, Tabby, Tuya Tayaguro, Quesay, Kutabo, Malu, Abulu, Sugaraba. Asne Dinye, Lashini Taya, Dru Seven Zare, Kuruma Pite, Unanagu Pian Kojine, Unanagu Dru Rolise Wizare, Webe Pit and Jau Nani Yade, Loma Kazagum Yade Unanagu, Asneka, Genoa Kalama, Palanogu, Yanto Pide Kaba, Koyunime Kuyegu, Sadin Chuba Me, Nasangani Yoshide, Kimun Gurmaga, Tanjiga Pau, Nasangadan Pawinji Shide Lusutabare, Asneka Leshima, Genoa Kalamale, a Pian Shui Ma Tapido, We Tombo Sinda Tari. Edune Mikke Adita Spawn Bido, Natrubeka Senza Murigo Zata Kilo Milo, Mutombo Go Piensin Nibido, Adinye Lu Ache Biarigo, Diga Piensi Melu, Popia Tara Lepide, Da Leshi Nitaya Asne Dingaro, Tegu, Mutombo Piensin Nitale Pibare, Borussia Dortmund, Dinga, Manchester United, Ye Taisimu, Anthony Mashego Lugine, Mashega United Goos, Jaulade, Chowni Dema. She's one piazza and give a man now by my tenya piazza in a junk and yabido, power and good me up at Kitty. Domanga, Tigelumia, Halango through social care, Mashego,
ခေါ်ယူအားဖြည့်နိုင်ဖို့အတွက်ကြိုးပမ်းနေလို့ Manchester United ကလည်းကျောင်းရာသီဈေးကွက်မှာရောင်းထုတ်ဖို့ပြင်ဆင်နေတာလည်းဖြစ်ပါတယ် United ရဲ့အသင်းကောင်းဆောင် Harry Maguire ကဒီနေ့က Villa နဲ့ပွဲမှာဒဏ်ရာသွားလို့အတိုင်းအတာတစ်ခုပြီးနားရတော့မှာပါဒီမူလသတင်းတွေကသူကရေတပတ်အနေငယ်နားရမယ်လို့ဆိုထားပေမဲ့ဆိုရှာကတော့အတီးပြူထုတ်ပြန်ကြေညာထားခြင်းမရှိဘူး Manchester United ရဲ့ကွင်းလေကစားမမတ်တိုမနီနဲ့ Fred တို့နှစ်ယောက်ကတော့အသင်းကြီးပြရဲ့ထောက်ခံမှုကိုရရှိပြီးတော့ဒီကစားမတွေကိုဆက်သုံးဖို့အစီအစဉ်ရှိတယ်လို့ဆိုထားပါတယ်ထပ်ပြီးတော့ပေးသက်တွေနဲ့အချိန်ပေးသင့်တယ်လို့ဆိုထားတယ်ချက်စီတင်ကလည်းနောက်ခံလူခွန်တေးကိုခေါ်ယူဖို့ချိုးပန်းမှုကိုအဆုံးတက်သွားပေမဲ့ခွန်တေးကချက်စီကိုပြောင်းခွင့်မရတဲ့အပေါ်စိတ်ပြက်နေတယ်ဒါဆွေးနွေးမှုတွေအားလုံးကိုပြေခဲ့ပေမဲ့ကျောင်းရွှေ့ကြီးအတွက်ချက်စီနဲ့သဘောတူညီမှုရလို့သူ့အနေနဲ့တော်တော်လေးကိုစိတ်ပြည့်ရတယ်လို့ဆိုထားတယ်။တစ်ဖက်မှာလည်းချက်စီဟာဗီလာရီယယ်ရဲ့နောက်ခံလူဖာထိုရက်စ်ကိုလိုချင်တယ်။ဖာထိုရက်စ်ကတကယ်ကိုရည်ချင်းရှိတဲ့စပိန်နောက်ခံလူဖြစ်တယ်။ဒါပေမဲ့ဗီလာရီယယ်ကသူ့ကိုပေါင်တန်း60လောက်ရရောင်းချင်တော့ချက်စီဘက်ကခေါ်ယူဖို့ကြိုးပမ်းနေတယ်လို့ဆိုထားပါတယ်။လက်ရှိအနေအထားအရချက်စီနဲ့ဘိုင်မြူနစ်ကသူတို့ရဲ့ကစားသမားတွေကိုအလဲထက်လုပ်မယ်ဆိုတဲ့သတင်းတွေကိုညင်းထားတယ်။ချက်စီရဲ့ Christian Pulisic နဲ့ဘိုင်ယန်ရဲ့ Levi Sané တို့လဲမယ်ဆိုတဲ့သတင်းတွေကိုနှစ်ဖက်လုံးကညင်းထားကြောင်း Fabrizio Romano ကအတည်ပြုထားတာလည်းဖြစ်ပါတယ်။ Tottenham အသင်းကတော့ဂါမဲစောင်းရာသီဈေးကွက်မှာကစားသမားတွေကိုရောင်းချဖို့ပြင်တဲ့အချိန်မှာ Dele Alli ကိုရောင်းချင်တယ်။အထူးဖြင့် Dele Alli က Spurs အသင်းမှာခြေစွမ်းပြခဲ့တဲ့အစောပိုင်းကာလတွေကိုကျော်ပြီးနောက်ပိုင်းမှာတောက်လျှောက်ဆုံးကန်နေရတယ်။အဲ့ဒီအတွက်ကြောင့် Spurs အနေနဲ့ဇန်နဝါရီကာလမှာတော့ရောင်းချဖို့ထက်လူရသည်မှာရောင်းချဖို့အဓိကပြင်ဆင်သွားမယ်လို့ဆိုထားတယ်လို့ဒဲလီအလီကိုတိုင်ကလည်းခြေစွမ်းကြာဆင်းနေတဲ့အတွက်သူ့ကိုအသင်းကထုတ်သွားတာမဟုတ်ဘူးသူစိုးရိမ်နေရှိတယ်။ Tottenham ကလက်ရှိမှာ Juventus ရဲ့တိုက်စစ်မှုဖြစ်ကစားနေတဲ့ Kolarovski ကိုခေါ်ချင်တယ်။ Sweden ကစားသမားကနီးပြားတဲ့ Max Allegri မှာလုံးဝကစားခွင့်မရဘဲရုန်းကန်နေရတယ်။ Juventus ကစားသမားကိုသူဘက်ကစိတ်ဝင်စားဆို Tottenham ရဲ့ Andon Belli နဲ့လဲလှယ်ချင်တယ်ဆိုတဲ့သတင်းတွေလည်းတွေ့တယ်။ဆိုတော့ဒါဒီကတော့အစိတ်ဝင်စားတရားရှိလို့Tottenham က22နှစ်အရွယ်ရှိတဲ့ Kolarovski ကိုအလိုချင်နေတယ်ဖြစ်တယ်။ဒါ Roma ရဲ့နီးပြား Jose Mourinho ကတော့ Tottenham ရဲ့ကွင်းလေကစားသမား Andon Belli ကိုပြန်လည်လက်တွဲချင်တယ်။သူ Tottenham မှာရှိစဉ်တည်းက Andon Belli ကိုသဘောကျလို့အဓိကကစားသမားအဖြစ်သုံးခဲ့တယ်။ဒါပေမဲ့ Roma အသင်းက Andon Belli ရဲ့ခြေစွမ်းကိုကြိုက်တဲ့အတွက် Serie A ကိုခေါ်ယူဖို့ကြိုးပမ်းသွားမယ်။စောင်းရာသီဈေးကွက်မှာဖြစ်နိုင်ရင်ခေါ်ယူသွားမယ်လို့ဆိုထားပါတယ်။ Liverpool အသင်းကတော့ Porto နဲ့ Champions League ပွဲတုန်းကခြေစွမ်းပြဖို့ပြန်နိုင်ခဲ့တယ်အဲ့ပွဲမှာပဲခြေစွမ်းပြကစားခဲ့တဲ့ကစားသမားတွေက Luis Diaz ကိုသဘောကျတယ်။ဖြစ်ဖြစ် Luis Diaz ကကိုလံဘီယာတောင်ပံကစားသမားဖြစ်တယ်။တကယ်ကိုအရေးသွေးရှိတဲ့ကစားသမားလေးဖြစ်တယ်။ဒီကစားသမားကိုထိပ်တန်းကလပ်တွေတော်တော်များများကစောင့်ကြည့်ကြတယ်။ဖြစ်ဖြစ် Barcelona အသင်းကတော့မှ Luis Diaz အခြေအနေကိုစောင့်ကြည့်နေတဲ့ချိန် Jurgen Klopp ကတော့အဲ့ကစားသမားလေးရဲ့အခြေအနေနဲ့သူ့ရဲ့ခြေစွမ်းပေါ်ကိုတကယ်သဘောကျကြောင်းအသင်းတာဝန်ရှိသူတို့အတိပေးထားတယ်။ Liverpool အနေနဲ့စောင့်ရသည်မှာကစားသမားတစ်ခေါ်ယူဖို့ကိုဒါဥတည်သွားဖို့ရှိတယ်လို့ဆိုထားပါတယ်။ဒါ Liverpool အသင်းကသူကြကြညူကာဆယ်ရဲ့တောင်ပံကစားသမားစိန်မက်ဆီမန်ကိုလိုချင်တဲ့တကယ့်ကိုညံတဲ့ကစားသမားတော့ဒီစိန်မက်ဆီမန်ကိုလိုချင်တဲ့ကလပ်ကအများကြီးရှိတယ်ချယ်ဆီဆိုရင်လည်းစိတ်ဝင်စားတဲ့တတိယမှာပါတယ် Daily Express ရဲ့အဆိုအရလစ်ဗာပူးဘက်ကစိန်မက်ဆီမန်ရဲ့အခြေအနေကိုစောင့်ကြည့်နေလို့ညူကာဆယ်ကတော့ရောင်းထုတ်မယ်ဆိုရင်သူတို့ဘက်ကဝေယူဖို့အသင့်ရှိတယ်လို့ပေါ်ပြထားပါတယ်ဒါကတော့လက်ရှိအနေထားအရစိတ်ဝင်စားစရာအားကစားတတိယနေပါအခုကျွန်တော်မန်ချက်စတာက Old Trafford ကွင်းမှာပါကျွန်တော်တည်တဲ့အချိန်မှာရာသီဥတုကလည်းဘိုးကလည်းတောက်လျှောက်ရွာနေတယ်။လက်ရှိနေထားရဘလုံးပွဲရှိတဲ့မန်ချက်စတာမှာဆိုရင်ဒါကာသမားတွေကအစတခြားသူတွေအားလုံးက business ကဘလောက်ထိ grow ဖြစ်တယ်။ဒါတက်စီစီးရင်ကအစဘလို့ဖြစ်တယ်။နောက်ဒီဘလုံးပွဲရှိတဲ့နေ့တွေမှာမန်ချက်စတာမြို့မှာဒီ Old Trafford အတူကျွန်တော်ဒီဘလုံးပွဲရဲ့ခုပတ်နားမှာ cricket ကွန်းလည်းရှိသေးတယ်။ဒါတော့ဘလုံးပွဲတိုက်ကျွန်တော်မှတ်မိလားစနေနေ့တုန်းကဒါ Manchester United နဲ့ Villa ရဲ့ပွဲမှာ cricket ပွဲစဉ်နဲ့တိုက်လို့ဈေးနေ3နာရီကနေ12ခွဲရွှေ့လိုက်ရတဲ့ပုံစံမျိုးပေါ့။ဒါဒီမှာတော့ဒါစိတ်ဝင်စားစရာပေါ့။ဒါဘာဖြစ်ဖြစ်ဒါစိတ်ဝင်စားစရာအားကစားသမီးတွေကိုကြည့်ရှုအားပေးကြတဲ့ဘလုံးချစ်ကြတော့ကျေးဇူးတင်ပါတယ်။ဒီလိုကိုအောင်ရမည်